လက်တလုံးတော့မျိုးမျိုးစိုးရိုက်တယ်မျိုးမျိုးပြန်လာတယ်ပြီးတော့ဟိုကလောသွားပြီးတော့စုံထောက်တင်မောင်ဆွေနဲ့ဟိုဟိုရစ်တခင်မာကြီးစုံထောက်ဟိုအဲ့လိုမျိုးတို့ရဇလန်တွဲပေါ့နော်စုံထောက်တင်မောင်ဆွေနဲ့ဘာဆိုအဲ့လိုကောင်းစင်လေးနဲ့တို့စုံထောက်တင်မောင်ဆွေဇလန်ပေါ့အဲ့ဇလန်တွဲမှာမျိုးတော့ဟိုအခုဆို၄ပိုင်းပေါ့နော်၄ပိုင်းရှိပြီမျိုးတော့ခုကလောမှာအဲ့ဒါ၂ပိုင်းပေါ့နော်၂ကားစာရိုက်ပြီးတော့ပြန်လာတာပါပြီးတော့ခုဒီလကုံမျိုးကြီးဆိုလို့ရှိရင်ဦးဝင်းထောင်းနဲ့ကိုမြင့်မြတ်တို့နဲ့ရုပ်ရှင်ကားကြီးတကားပြောထားရှိပါတယ်မင်းတို့စိတ်ဝင်စားပါတယ်ပြီးခဲ့မျိုးစိုးတော့ဆိုမြန်တော့ကိုမြင့်မြတ်ညမအော်ဒီကားမှလည်းမင်းတို့ကိုမြင့်မြတ်ညမတို့တီးထားရပါတော့အဲ့ခါကျအကိုနဲ့အကိုတို့ကကြာဟိုအက်ရှင်ကားတွေများရဆိုပဲကိုတွေကြာမောင်နှမဆက်ဆိုတော့လေအက်ရှင်ပါမယ်ဒီဘက်မှာကြာမေတ္တာတရားဟိုညှောနဲ့ဆက်လေးလည်းပါရဆိုတော့လေအကိုနဲ့ရရပညာလည်းရရတင်လည်းတင်ပြီးရစိတ်လည်းစိတ်ရှည်ရဦးဝရောအကိုကရောအမြဲတမ်းလို့တွဲခေါ်ပေးရပါတော့အဟိုဟိုဆက်ဆာချင်းတော့ရောရှိန်တယ်ဟိုရှိန်လဲရှိန်တယ်လန်လဲလန်တော့ဆိုတော့အကိုတို့ကြာအရန်ဟိုဖြစ်တာဟိုအနေလဲတည်တယ်လေဒါမဲ့တကယ်တကယ်ရိုက်တော့လေအကိုကဘောကမှာတော့သူကသူခက်တိတီတာနေတာသူနောက်တက်ဆိုတာကြာလို့ရှင်ခါကြကိုကကြောင်းကြောင်းလာလို့အကိုတို့ဦးရအရင်သဘောကောင်သူတို့ရုပ်တည်နေနောက်တက်သူမျိုးဆိုအစားတော့သူရုပ်တည်ရအောင်ကြောက်တယ်နောက်ပိုင်းကျတော့မကြောက်တော့ဘူးပျော်လာသူတို့နေနေရတယ်အဲ့လိုမျိုးအာရလာလာမအာရလာလာဆိုတော့လေအခုတော့ကားရိုက်တွေများတာတော့အာရတယ်ဒါပေမဲ့ရုပ်ရှင်ဟိုဘုံမြင်မြင်မရောက်သေးတော့အာမရအဲ့တော့ဒါတော့ကျွန်တော်ပြောရမှာဆိုလို့ရှင်ကိုရဲ့ကံအကြောင်းတရားလည်းပါမယ်ဟိုကံအကြောင်းမတိုက်ဆိုင်သေးရလည်းပါမှာပေါ့နော်ဟိုကျွန်တော်ဒီအမှုပညာလို့ဆိုတာစမ်းနေကံနေနဲ့လည်းဆိုင်သေးရအောင်တချို့တွေတော့ရောက်လာတယ်တချို့တွေကြလည်းရုံဝရောက်ဖို့ရောက်နေရောက်ဖို့လုံနေတဲ့ကားတွေလည်းရှိသေးရပေါ့နော်ကျွန်တော်ရဲ့ကံကအဲ့လိုဖြစ်နေတာပါတချို့ရုပ်ရှင်ကားတွေရိုက်ထားတယ်ကိုရဲ့အရန်လောက်ကများပြီးလူဟိုကိုစင်းများများပါတယ်ဟန်နေဆိုလို့ရှင်အခုချိန်ကြီးမတင်သေးတာနဲ့တင်တဲ့ကားကြစင်းနေရတာမဟုတ်လို့ရှင်လည်းအဲ့လိုဇလန်တို့တွေပါတယ်ဆိုလို့ရှင်လည်းကိုပါရခါကြလို့ရှင်အဲ့လိုနှဲ့နာနောက်ကြပဲဖြစ်ခဏလေးနဲ့ပြီးသွားပဲဖြစ်အဲ့လိုဆိုတော့တခါရိုက်ပြီးရတဲ့အမြားကိုအတွေ့ကြုံတွေအများကြီးရပါတယ်ဒီအမှုပညာလို့ဆိုတော့ဘယ်တော့မှနေလို့မကုန်တဲ့အလုပ်ဖြစ်တဲ့အတွက်ကြောင့်မလို့တခါပြီးတခါကိုယ့်ရဲ့ဟိုအတွေ့ကြုံတွေပြီးတော့ဒီပညာတွေအများယူရတဲ့အဲ့ဒီအရာတွေပဲမျိုးပညာယူတဲ့အနေနဲ့ပဲပို့ပြီးတော့စူးစမ်းနေပါတယ်အဲ့လိုအခုနပြောသလိုပါပဲမင်းတို့ရိုက်ထားတဲ့ကားလေးကဟိုအခါခွင့်မသိအကြောင်းကံမသိလို့ဟိုချက်ချင်းရှိကိုမရောက်လာတဲ့အရာရှိရယ်မင်းတို့ပျောက်နေအောင်မဟုတ်ပါဘူးမင်းတို့အမြဲတမ်းဇက်တိုက်တော့လို့ဖြစ်နေပါတယ်အဲ့တော့ဟိုမင်းတို့ပျောက်နေရဲဆိုပြီးတော့အချင်းမပေါ်ကြပါနဲ့လို့မေတ္တာမပြတ်ကြပါနဲ့လို့မင်းတို့ဆက်ပြီးအများကြီးစူးစမ်းနေပါတယ်မင်းတို့ခုချိန်ထိချစ်ခင်အားပေးနေထားတဲ့ပရိသတ်ကြီးရေအကုန်လုံးရောပြီးတော့မင်းတို့ရဲ့အနာမအမြဲရှိပေးနေကြတဲ့မင်းတို့ရဲ့ပရိသတ်ကလေးလေးရေအကုန်လုံးရောကျေးဇူးအများကြီးတင်ပါတယ်ဆက်ပြီးတော့ချစ်ပေးကြပါလို့မင်းတို့ကလည်းအကုန်လုံးအရေးချစ်ပါတယ်လို့